พออาศัยทมุมามาบาเบตุลุลุพิจิตตัวมาริโอจ้าเดอริพิจิมูริโกกุสันซาลุเทมัตตัวมาริโอปูจ้าเดอริเทมาริมาตายาเมโมวิเบโรมามาจูซาพิจิตมาโอจ้าสมัยตะคาตะคากุเตชูเจนนาดีวานาอามินจินฤเตนลาไรบลามวยมะเนตะเลแทเปยยะจิตากายอกชีลาตะเลลุซอจอสินจินจิมิเดล้วนเวยยาราจินตูเยนาวตุตะบากุมาเมมูยาเรสักกุซอมะพิจิมကိုအတက်တက်ကိုအသေးပေါင်မတက်ဖြန့်ပြန့်နဲ့ငှက်ငယ်တကောင်ပဲဖြစ်ချင်မိတယ်။ Two is better than one ဆိုတာလက်ခံပါတယ်။ဒါပေမဲ့ one is stronger than two အဖြစ်ကိုတော့ပုံမျက်နိုးတယ်။အေးရဲ့ဘာအားဆိုင်ထုံးမှုမှမပါပဲသူ့အလိုလိုဖြစ်တည်သွားမှတွေကိုကြောက်တယ်။အဲ့ဒီဖြစ်တည်မှုတွေကိုကိုအစွမ်းစားလို့ထင်မှတ်သွားမှတွေကိုပို့ကြောက်တယ်။အဲ့ဒီအချင်းမားတွေမှာတာယာမိန်မောပြီးဘယ်တော့မှမကြိုးစားဖြစ်တော့မှအကြောက်ဆုံးပဲတခါတခါကိုယ်အသက်ရှူခြင်းနာသီးဝါနာအောင်မြင်ခြင်းတွေတင်းလာတိုင်းဘလမွေးမြနေတယ်လဲထက်ဘယ်အရာကြေတာကရောက်ရှိလာတယ်လဲလို့စောကြောစင်ကြင်ကြည့်မိတယ်တွင်ဝဲရတာချင်းတူရင်တော့သူတပါးကူမမင်းမူရတဲ့စက်ကူစုံမဖြစ်ချင်ဘူးကိုယ်အသက်တက်ကိုအသေးပေါင်မတက်ဖြန့်ပြန့်နဲ့ငှက်ငယ်တကောင်ပဲဖြစ်ချင်မိတယ် Two is better than one ဆိုတာလက်ခံပါတယ်ဒါပေမဲ့ one is stronger than two အဖြစ်ကိုတော့ပုံမျက်နိုးတယ်။အေးရဲ့ဘာအားဆိုင်ထုံးမှုမှမပါပဲသူ့အလိုလိုဖြစ်တည်သွားမှာ